အားလုံးမင်္ဂလာပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဟို9လပိုင်းနဲ့ပတ်သက်ပြီးတော့မှအခြေအနေလေးတွေနည်းနည်းလေးပြောမယ်ပေါ့နော်နည်းနည်းလေးပြောမယ် Okay ဆိုတော့9လပိုင်းနဲ့ပတ်သက်ပြီးတော့မှကန်အခြေအနေလေးတွေကျွန်တော်စပြောပါအောင်ကျွန်တော်အတန်လေးတစ်ချက်ကြားရတယ်နော် Okay ဆိုတော့စပြောပါမယ် 14 Action Okay ဆိုတော့9လပိုင်းဆိုတဲ့ကာလကိုစပြီးတော့မှရောက်ရှိတယ်ဆိုတဲ့အနေထားမှာကန်အခြေအနေမှာတော့အရင်ကြီးပြောင်းလဲသွားတာမျိုးမရှိဘူးဆိုတော့4လပိုင်းကပုံစံအတိုင်းပဲ9လပိုင်းမှာလည်းဆက်ဖြစ်နေမှာလို့ပြောရမှာဒီတွေ့ရောက်9လပိုင်းဆိုတဲ့ကာလကအရင်ကြီးတော့ကောင်းနေတဲ့ကာလတော့မဟုတ်ဘူးပုံမှန်တာမန်အနေထားအတိုင်းတာတစ်ခုလောက်အနေနဲ့ကတော့ကောင်းနေဆိုတော့တင်းတော်တဲ့ကာလတစ်ခုဖြစ်တယ်လို့တော့သတ်မှတ်လို့ရတယ်4လပိုင်းမှာဖြစ်တဲ့အတိုင်းပဲ9လပိုင်းမှာလည်းဆက်ဖြစ်နေမှာဆိုတော့ဟိုလတစ်ခုနဲ့တစ်ခုတာပြောင်းလဲသွားမှာအလုံးဒီမိမိတို့ရဲ့ကံကြမ္မာကြီးကအရင်ကြီးပြောင်းလဲသွားလို့တဲ့အတိုင်းတာမျိုးမှာမြမဆန်းမျိုးမရှိနေဘူးဆိုတော့ပုံမှန်အနေထားမျိုးလောက်ပဲရှိနေမှာလို့သတ်မှတ်ရတယ်ဆိုတော့ဟိုဒီအခုလက်ရှိ၄လပိုင်းကုန်သွားပြီးတော့၅လပိုင်းရောက်မယ်ဆိုတဲ့အတိုင်းတာမှာအရင်ကြီးတော့ကောင်းမွန်နေတယ်ဆိုတဲ့သဘောတရားမျိုးကြီးတော့ကြီးကြီးမားမားကြီးတော့မရှိသေးဘူးပေါ့နော်ဆိုတော့ပုံမှန်အနေထားမျိုးလောက်လေးမှာပဲများသောအားဖြင့်တော့ရှိနေမှာ၅လပိုင်းဆိုတဲ့ကာလမှာကသတိထားမယ့်နေ့နံလေးတွေရှိတယ်ဆိုတော့ကျွန်တော်တို့တနင်္ဂနွေနံဆိုတော့မဆိုဘူးကောင်းတဲ့ဘက်လေးမပါတယ်တနင်္လာနံကောင်းတဲ့ဘက်လေးမပါတယ်အင်္ဂါနံကောင်းတဲ့ဘက်မပါတယ်ဗုဒ္ဓဟူးသိမကောင်းတော့ဘူးဇာတာပရိနည်းနည်းလေးမကောင်းတော့ဘူးတောက်ကြာနည်းနည်းလေးမကောင်းဘူးစနေနည်းနည်းလေးမကောင်းဆိုတော့တတိထားမယ့်နေ့နံတွေတွက်မယ်ဆိုလို့ရှိရင်သူကနေ့နံ၄ခုဖြစ်နေမှာတနင်္ဂနွေတနင်္လာအင်္ဂါကလွဲလို့တခြားနေ့နံတွေကတဲလေးတတိထားမယ့်ထဲလေးမပါနေလိမ့်မယ်ဒါပေမဲ့အခုရှိတာကအဲ့လိုဆိုးဆိုးဝိုင်းလေးဖြစ်နေတာမျိုးမဟုတ်ဘူးအရင်နဲ့ကောင်းနေတာမျိုးမဟုတ်တဲ့အတွက်ကြောင့်ဟိုစကားအနေနဲ့ပြောမယ်ဆိုလို့ရှိရင်ဒါတတိထားပါလို့ကျွန်တော်တို့ကထည့်ပြီးတော့မှပြောရတာအမှန်တကယ်တော့နေ့နဲ့ခုနှစ်ခုလုံးက၅လပိုင်းမှာပုံမှန်အခြေအနေမျိုးလိုပဲဖြစ်နေမှာဘာမှအဲ့လောက်ထိအရင်ကြီးသိသာကြီးထူးခြားခြားကြီးပြောင်းနေသွားမယ်ဟာမျိုးတွေမဟုတ်နေဘူးဆိုတော့ဟို၅လပိုင်းကနည်းနည်းလေးတော့ထူးကြတယ်ဟိုဘေးရင်နာတွက်တာတွက်နေရတာအဲ့လောက်ထိပြောင်းနေသွားတယ်ဆိုတဲ့အနေထားမျိုးမရှိဘူးအဲ့တော့ကြောင့်၅လပိုင်းဆိုတဲ့ကာလကိုခြုံပြီးကျွန်မပြောရမယ်ဆိုလို့ရှင်တော့ပုံမှန်တာမန်လတစ်ခုဖြစ်နေရလို့ပဲသတ်မှတ်ရမှာအဲဒါပေမဲ့၅လပိုင်းဆိုတဲ့ကာလမှာထူးကြတဲ့အချက်တစ်ခုက၅လပိုင်းတရက်နေရဗုဒ္ဓဟူးနေကြတယ်ဆိုတော့ဗုဒ္ဓဟူးနေကြတာကဘာပြဿနာရှိလဲဆိုလို့ရှင်တနင်္ဂနွေနဲ့သွားဆက်ဆက်တာဖြစ်တဲ့အတွက်ကြောင့်တနင်္ဂနွေနဲ့ဗုဒ္ဓဟူးနေရသူကအင်းဝဆိုတဲ့တကကြတယ်ဆိုတော့ဓမ္မတော်ကအင်းဝသာဖြစ်တဲ့အတွက်ကြောင့်ဒီဗုဒ္ဓဟူး sorry ဒီ၅လပိုင်းဆိုတဲ့ကာလကိုရောက်တဲ့အခါမှာအင်းဝါဆိုတဲ့ဓာတ်ကကပ်ပြီးတော့မပါလာတာဖြစ်တဲ့အတွက်ကြောင့်ဓမ္မတော်ကအင်းဝါရသာဆိုတဲ့အတိုင်းပဲသူကပြဿနာများရင်ရံများနေဆိုတဲ့နေဒါမှမြစ်တိုက်အိမ်တော်ကြီးကဒါအထူးသတိထားသွားမယ်ဒီမဲ့ထဲမှာရောက်ရှိသွားလိမ့်မယ်ဆိုတော့ငါလာမယ်ဆိုတဲ့ကာလမှာအတူချုံးဝဲပြောမယ်ဆိုလို့ရှိရင်တော့မြစ်တိုက်ရလွင်အကုန်ကောင်းတယ်အဲ့လိုမျိုးဆိုတော့မြစ်တိုက်ရလွင်ကျန်တဲ့ဟာတွေအကုန်လုံးကသူကလည်းသူအစင်ပြေတဲ့အတိုင်းဒါဟိုကောင်းတဲ့အတိုင်းဒါမျိုးတစ်ခုမှရှိနေလိမ့်မယ်ဒါပေမဲ့အရင်ကြီးတော့ကောင်းတော့မဟုတ်ဘူးပုံမှန်လောက်တော့သွားတယ်ဆိုတော့ဟိုတင့်တော်ရဲ့လိုပဲတတ်မှတ်လို့ရတယ်ဟိုစကားနဲ့ပြောမယ်ဆိုရင်တော့မြစ်တားကြီးကန်တခုပဲတတိထားမှာဂျန်နေဟာတော့သူကသူအစဉ်ပြေတဲ့ထဲမှာပါနေပြီးသားဟိုနည်းနည်းလေးပိုကောင်းမှာတော့ဒါတနင်္ဂနွေတနင်္လာအင်္ဂါကတော့နည်းနည်းလေးတော့ပိုကောင်းနိုင်တယ်တခြားနည်းနည်းလေးတွေကတော့ဒါပုံမှန်အခြေအနေမျိုးလောက်ပဲရှိနေမှာဆိုတော့ကြီးကြီးမားမားကြီးတော့ပြောင်းလဲသွားတာမျိုးတော့မရှိဘူးတာမန်အနေထားတိုင်းတာတခုလိုပဲကျွန်တော်တတ်မှတ်လို့ရလိမ့်မယ်ဆိုတော့ငါးလောက်ဝင်ဆိုတဲ့ကာလကနည်းနည်းလေးထူးတတ်ပါတယ်ခင်ဗျာပြီးတော့ဟိုဟွာကပေါ့နော်ဂျာတာဘရစ်ဂျူဂျူပီတာဂျာတာဘရစ်ဂျူထင်တယ်ဆိုချာတဲ့ဘီဂျိုဘီနဲ့ဂျိုဗီနဲ့ဂျိုဆိုတာကတောက်ကြဂျိုတောက်ကြဂျိုကကြတော့သူကပိတ်တရာတီတဲ့ဝင်တာဆိုတော့ပိတ်တရာတီတဲ့ဝင်လို့ရှိရင်ကျတော့ဘာကြီးတတိထားရလဲဆိုတော့လီလာပိုင်းမှာမွေးတဲ့သူတွေကတတိထားရမှာဆိုတော့လီလာပိုင်းမှာမွေးတဲ့သူတွေကဒီလာလာအကုံလောက်ထိဒီ28ရက်နေ့လောက်ထိလီလာပိုင်း28ရက်နေ့ထိတော့ဒါတတိထားပေးရမှာအဲ့လိုလေးတော့ပါတာပေါ့နော်ဆိုတော့များတော့အဖင်းကတော့မြစ်တိုက်ကန်တခုတော့ငါးလပိုင်းမှာညံ့နေလိမ့်မယ်ဂျန်နေဟိုက်အားလုံးကတော့တက်နေသူကောင်းနေတဲ့ဒီမှာတော့ရောက်တယ်ခင်ဗျာဆိုတော့ငါလာပိုင်းမှာကအဲ့လိုမြစ်တာရေးကံလေးတစ်ချက်လေးသတိထားပေးရုံပဲမြစ်တာရေးဆိုတာဒီပေါင်းသင်းဆက်ဆက်ရင်းပိုင်းနေကိုချစ်ခင်ရတဲ့လူတွေကိုတန်ဝန်းသရှိရတဲ့လူတွေကိုယ့်အိမ်တော်ရေးနဲ့ပတ်သက်တာသို့မဟုတ်ကိုယ့်ရဲ့ဒီမြစ်တာရေးနဲ့ပတ်သက်တာအဲဒါလိုအကြောင်းအလေးတွေနည်းနည်းလေးသတိထားပေးရုံပဲဆိုတော့ကျန်တဲ့ဟာလေးတွေကတော့ပုံမှန်အတိုင်းလေးပဲသွားနေမှာဆိုတော့လက်ရှိဖြစ်နေတဲ့ပုံစံတိုင်းလေးပဲရှေ့ဆိုင်မှာသွားနေဦးမှာလို့ပဲသတ်မှတ်ရမှာဆိုတော့ငါလာပိုင်းမှာအဲ့လိုအရင်ကြီးတော့ပြောင်းလဲသွားမှာတော့မဟုတ်ဘူးတင့်တော်ရေးလို့ပဲသတ်မှတ်လို့ရမယ်အဲ့လိုပုံစံမျိုးပါခင်ဗျ